နားလဲဖို့မလို့ဘူးเนาะနားလဲမဖို့မလို့ကီတာခံစားဖို့ပဲဒီမှာကောင်းလေးလှုပ်လို့ရတယ်အဲသိမလားလက်ကလေးလှုပ်လို့ကောင်းလေဝါသိမလားအဲโอเคဆက်သွားမယ် let's go ကိုလေးကို switch လုပ်ပါတကယ်မိုက်ရသိမလားအဲသိမလား flow ရာ melody ready ဆိုနေရနေပြီးရော melody ချင်းချင်းပြောင်းမယ်လေကြိုက်တယ်ဆော့ခွေ let's go man ကျွန်တော် reaction လှုပ်လာတဲ့ကိန်းတချင်းတွေတည်းရမှာအရှိအကြာဆုံးတချင်း9မိနစ်နီးပါပဲเนาะရှိုးတော့အဲ့ဒီမိုက်ခ်ဖုန်းမနေနဲ့ချင်းနေအားလုံးမင်္ဂလာပါကျွန်တော်99မှာဒီနေ့ကရင်တချင်းတပုတ်ဖြစ်တဲ့စောကွေးရဲ့စူပွားကလူကံပွားကူတချင်းဟုတ်ပြီရှင်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နားထောင်မယ် let's go man okay okay let's go man la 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 laLa la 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 laโอเค the temple van เนี่ยကျွန်တော်တို့ခရင် rocky ပုံစံလေးဖြုတ်ထားတာတခြားတစ်ခုကတော့ဒီ software ကိုကျွန်တော်အခုမှနားထောင်ဘူးอ่ะပေါ့เนาะဒါပေမဲ့တခြားတစ်ခုကကျွန်တော်ဒီ software ရဲ့ခရင် rockyတချင်းကိုနားထောင်လိုက်နေခင်ဗျားတို့အနေဆုံးခေါင်းလေးကိုလှုပ်လို့ရတယ်အဲသိလားနားလည်းမလို့ဘူးနော်နားလည်းမလို့ဖို့မလို့ကီတာခံစားဖို့ပဲဒီမှာခေါင်းလေးကိုလှုပ်လို့ရတယ်အဲသိလားလက်ကလေးလှုပ်လို့ခေါင်းလေးဝါသိလားအဲโอเคဆက်သွားမယ် let's go burger time at the burger le le hey hey burger time at the burger le le hey little on me the hey little on meLock up in the back of my ship, but when you put it in me back a lot of bar. Let me, what I want, let ya, it's a chitine. See so dumb on ya, oh, lay, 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 boo. To ya, fuck a dirt, I let go, no. Made a day, dog, a tea, so dumb, and you. Nigga, call, sir, or delay, that do. The person, a teen, that I burn. Napkin, man, no. The chimpa for my jar up. The girl will come and jam my dad, no idea.ဆိုနေနေတော့ surprise ပေးစီပါမယ်။ဘာလို့များထားဖြစ်တာလဲဆိုတော့ပုံစံမျိုးတွေကတော့ performance တွေကမစပြရခဲ့ရှမ်းမိုက်တယ်။ Okay ကျွန်တော်ဆက်သွားမယ် Let's go. Now August you. Nepi don let you motor. Hey hey hey. Why do I let go no that why go deep while I damn you that. Why that you but turn never call no. Get up away get that that the dito. That come to but that could that for losha.Fuck what you mean without a lot of pop But pay the loot But why the fuck are you Why can't you need a pursuit Why can't you need a pursuit But why would you need a pursuit Why not a pursuit Why could a pursuit But why the fuck are you Some of the pursuit Oh why he does you Why can't you Hey hey အဲ့ဒါပဲသိလားကျွန်တော်ကအနုပြင်နာလှုပ်တာအနုပြင်နာလှုပ်တာလှုပ်လှုပ်လှုပ်ပိုင်ဝင်ရှိတယ်သိလားလှုပ်လှုပ်ရသိလားအခု
ဆိုရင်ဒါစောကွေးကိုကျွန်တော်ခုမှနားထောင်ဘူးဗျာဒီမှာကျွန်တော်ဒီအောက်ကကောင်းမှာစောကွေးနားထောင်ကြည့်စောကွေးဆိုပြီးပြောနေတာတွေးတော့ကျွန်တော်နားထောင်ကြည့်လိုက်တယ်ဒါခင်ဗျားတို့နေကျွန်တော်ဒုတိယမြောက်ကျွန်တော်နားထောင်တာပေါ့နော်ဒီမှာအဲအရှိမကျွန်တော်တစ်ခေါက်နားထောင်ဘူးဒီဒီမှာကျွန်တော်ဘာရမဟုတ်ဗျာဒီမှာဒီငကြက်တက်ပြီးကျွန်တော်နားထောင်ကြည့်လိုက်ဘာရမဟုတ်နားထောင်ဒီမှာအဲနားထောင်ရဲ့အချိန်မှာဒီမှာအနည်းဆုံးလက်ကလေးလှုပ်လို့ကနားမလဲလက်ကလေးလှုပ်လို့ရတယ်ပေါ့သိရမလားအဲအဲ့ဒါမျိုးပြောချင်တာဒီမှာတူကိုတိုင်ရတယ်ပဲ MV မှာလောမှာ performance ပြတာလောမှာလွတ်လပ်လပ် freedom ပဲဖာချွတ်တော့မှမရှိဘူးအဲဒီမှာ sorry ဒီမှာမျိုးလုံးနဲ့ပြူးရင်ပြူရမယ်တူထားကရင်ထားကနေလိမ့်မယ်သူ့ရဲ့ performance ကိုသူ့ရဲ့ MV မှာအကောင်းဆုံးခြားပြရနေလောမှာ freedom ပဲအဲ့လိုကြိုက်တာကျွန်တော် let's go ဆက်သွားမယ်လာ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 Yeah, your old knock up on big loot the panic that you mono hey that what cool away that NSCA that lot the panic have to talk a dollar get you get that that guy lock up on put the panic ma oh hey can I get you get the guy ja wa wa put the wa put the ma no over don't ya don't chao say don't chao say dollar twin like don't day me the tin in that guy let it okay nine tie jai jo go say jo okay nine can I jo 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 okay nine can I pop pop let go light the what if what and not it hey give me the what you they move it hack look how what baba diva oh my that god that come low okay no i need any negative my can me but I your top la bu ba the kwe ba the za bu the za ba I want it ba better ya hey I want it better ya hey well ဆိုတာဆိုနေရတဲ့ဖလိုးတွေကို switch လုပ်ပါတကယ်မိုက်ရတဲ့ဗျာအဲဗျာဖလိုးတွေအားမယ်လိုဒီဘက်ကိုဆိုနေရနေပြီးရောမယ်လိုဒီချက်ချင်းပြောင်းမိလိုက်ကြိုက်တယ်ဆော့ခွေ let's go man better here i want it really better here well တတလနဲ့မြေလောက်ကမတတလနဲ့တို့ဖဲ show တကမတို့ဖဲ show ကိုအကလူအန်ဒါ show show ကိုအကလူအန်ဒါ show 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 ပတလီလောက်ကပတကတဲ့နကွာရဲ့လပဒမဝတိနဖာနေမဤလောက်တော့ဟောကပတူကပတော်ဒညာနေတပနဒုလတ်တဲ့ဖနကူကလူကကလာကိုဖဖမှုတကွာလာမတကလည်းမြင်နေလောက်နဲ့တချုပ်ကမိုးကွာရဟေးကျော်တော့ဝတ်ခွန်နေမေးပတ်ထပါဟီးယလောက်တော့ဝတ်ချီလောက်နေပတ်စက်ကတဲ့လောက်မထမင်းနကနေပါတီတာပါတဲ့ကနေပို့တော့ခုရဟာတကတော့ဘယ်လိုချောရမလဲဒူအိုနေအိုနေပလော်ဒီတာဒူမီနေမီနေပလော်ဒီတာဒီတာလောရှိုလက်တောဆိုနေရှိဘူးပါဆောဝဲဒီမမေကွာထက်ကလို့စေမေပကလူကလော်ဒီဝဲစေတာမပွားကလီနေမေပစတဲ့အော်ဒီလေကွာဒူလမောကလာQuale eo du pati ki oche Quale kuhe te kena ku ole O du te wai tapi tapa te o okay and ဒီနေ့တော့လည်းစကားဖြစ်ပြောမယ်ပေါ့နော်ဒီတချင်းอ่ะဗျာကျွန်တော် reaction လောက်လာတဲ့ခင်တချင်းတွေတည်းရမှာအရှိအကြာသုံးတချင်း9မိနစ်နီးပါပဲเนาะခင်ရင်ကြွေးတွေကိုကျွန်တော် reaction တွေလောက်လာတယ်ခင်ရင်ထွက်တွေကိုကျွန်တော် reaction လောက်လာတယ်ဒါပေမဲ့ခင်ရင် record ကိုကျွန်တော်တစ်ခါမှ reaction မလုပ်ဘူးစောကွေးနဲ့တွေ့မှာခရင်ရခေးကိုပထမဆုံး reaction လုပ်ဖြစ်တာတချင်းကလည်း reaction လုပ်လာတဲ့ကာလရှာလုံးမှာအရှိကြဆုံးတချင်းနှစ်ပုံစံလောက်ရှိတယ်9မိနစ်နီးပါပဲမြတ် okay ဒီမှာဘာပြောကြရှိတယ်ဒါအပြစ်ပြောတာတော့မဟုတ်ဘူးဒါအပြစ်ပြောတာလုံးဝမဟုတ်ပါဘူးဒါဖြစ်မဲ့ဆိုတော့ဒီ
နားထောင်ရတဲ့ listen နိုင်အနေနဲ့ဒါကင်းစကားနားလဲတဲ့ listen နိုင်အတွက်ဆိုတော့ဒီအချင်းအရင်မိုင်းဒီမှာကျွန်တော်သိတယ်သိမလားရန်မိုင်းဒီမှာရန်နားထောင်အကောင်းဒီမှာကျွန်တော်သိတယ်ဒါပေမဲ့ကင်းစကားနားမဲ့လူရဲ့အတွက်ကောကျွန်တော်ပြောပြမယ် flow ကသူက melody rest ဆိုတိုင်း melody ဆိုတိုင်းဖြစ်တဲ့အတွက် flow ကအဲ့ပုံစံတွေပဲသွားနေတာဖြစ်တဲ့အတွက်နည်းနည်းတော့ရိုးဖို့တော့ကောင်းတယ်အဲ့တခုတော့ရှိတယ်ແລະດາໂຮກິນຍະສະການາມເຍຕູດີອັດວ່າກໍອັນຫຍູຜິດໄດ້ເໝກິນຍະສະການາເລຍຕູດີອັດວ່າກໍອະສິນປີໄດ້ເໝໂອເຄຕົວສັດຕາມເປາປາເຕເກມໍປາພູເວທະມູທະກໍດູເທວາເປດາໂອມູເກປາກາກໍເດນໍນີຫາມູຫາມາຣາຕີພາຊີບໍຕາກິຍໍກິນປາກາລີກOkay. Okay. So kwe ye ai super kalu kanwa ku. Ta chin bo no. Di khin ye wa ke ho ye chlo ye parama thon na haung phit da parama thon vi shin lo phit da. Pi lo vi shin no ya ka de de ma be shi ja thon ta chin.ကျွန်တော်ခုနကပြောခဲ့လိုမျိုးပဲပါเนาะကရင်စကားနားလဲသူရဲ့အတွက်ကတော့အဆင်ပြေလိမ့်မယ်အဲဒီကနားထောင်ရတာရေပဲမိုက်နေမယ်နားထောင်ရတာရေကောင်းနေမယ်ဆိုတော့ကျွန်တော်အတိဒီချင်းမိုက်တယ်ကောင်းနေတယ်ကျွန်တော်သိပြီးသားဒါပေမဲ့ကရင်စကားနားမလဲသူတွေရဲ့အတွက် listener တွေအတွက်ကတော့ဘာဖြစ်သွားမလဲဆိုရင်နည်းနည်းရိုးသွားနေပြီအီဝါနားထောင်ရင်လည်းနည်းနည်းအီဆရာကောင်းသွားနေပြီဗျအဲ့တော့ခုပဲသိမလားပြီးတော့ကရင်လူမျိုးဆိုတာဖြစ်တဲ့အတွက်ဒါကရင်တွေနားထောင်ပုံကြီးပဲတော့မဟုတ်ဘူးလေသိမလားဒါဟိုဒီတော့ဒီအတိုင်းပဲကျွန်တော်တို့လူမျိုးမရွေးပါလားမရွေးနားထောင်ရရခံစားရရနိအဓိကခံစားတတ်ရပြီနားလည်းဘုံမလို့ခံစားတတ်ဖို့ပဲโอเคဒီနေ့ပြည့်ရှင်အရတော့ဒီတော့ပါပဲအားရှိဝေခဲ့ကြတဲ့ဒီချင်းနဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ပြည့်ရှင်ပြည့်တို့မှာကျွန်တော်ပြန်ဆောင်တွေ့ကြပါမယ်အားလုံးဒီနေ့တော့ဒီတော့ပဲတက်တာ